မင်္ဂလာပါဒီတစ်ပတ်ဖေဖော်ဝါရီ2ရက်နေ့ဟာဆေးရနာသိမှု3နှစ်ပြည့်ပြီးတဲ့နေ့ဖြစ်တယ်လို့2029စစ်စင်ရဲ့69ရက်မြောက်နေ့လည်းဖြစ်ပါတယ်စစ်စင်ရဲ့ကာလ3လကျော်လာချိန်မှာတော့ကုကနဲ့တိုင်းအသေးသားတွေမှာတိုက်ပွဲတွေညင်းနေပေမဲ့ရခိုင်တော်လှုပ်ရှားတဲ့နေရာတွေမှာတော့တိုက်ပွဲတွေပြင်းထန်နေပါတယ်ဒီတစ်ပတ်အတွက်ရခိုင်စစ်ရေးသတင်းအချင်းချုပ်ကိုတင်ဆက်ပေးဖို့ရှိနေပါတယ်ရခိုင်စစ်ရေးအနေနဲ့ကတော့မြောက်ဦးမင်းမြားကြောက်တော်ရသေတောင်ဒီမြို့နယ်တွေမှာစစ်ကောင်စီနဲ့ရခိုင်တော်အီတို့အကြားတိုက်ပွဲတွေရှိနေတယ်လို့ညီနောင်မဟာမိတ်သုံးဘွဲကထုတ်ပြန်ပါတယ်အဲ့ဒီမြို့နယ်တွေမှာရှိတဲ့စစ်ကောင်စီရဲ့အခြေစိုက်တရင်တွေကိုအပိသက်သိမ်းပိုက်နိုင်ဖို့ထိုးစစ်ဆင်နေတာလို့အေဘက်ကပြောပါတယ်ညီနောင်မဟာမိတ်တွေရဲ့ထုတ်ပြန်ချက်တွေနဲ့လေးလာသူတွေရဲ့ပြောဆိုချက်တွေကိုကိုကာပြီးဆက်လက်တင်ဆက်ပေးပါမယ်ပထမဦးဆုံးမြောက်ဦးမြို့နယ်မြောက်ဦးမြို့မှာစစ်ကောင်စီတပ်အခြေစိုက်ထားတဲ့ခမာယာ940ခမာယာ300ခမာယာ308ဒီတရင်3ခုလုံးကိုအေကထိုးစစ်ဆင်နေတယ်လို့ထုတ်ပြန်ထားပါတယ်။ဒါအပြင်ကိုတော်ဖရားနာမှာအမှတ်37ရဲတရင်တစ်ခုလည်းရှိနေပါသေးတယ်။အဲ့ဒီတပ်တွေကခမာယ940တရင်လုံးကိုဇန်နဝါရီ30ရက်ညပိုင်းမှာသိမ်းပိုက်နိုင်ခဲ့ပြီလို့ရခိုင်တော်အေကထုတ်ပြန်ပါတယ်။အကြောင်းရင်းအသေးစိတ်ကိုမသိရပေမဲ့လို့အဲ့ဒီတရင်ကအသက်သား300ကျော်ဟာလက်နက်ချခဲ့တယ်လို့ဒေသအခြေဆိုင်မီဒီယာတွေမှာဖော်ပြနေကြပါတယ်။စီရီယံဗိုလ်ကြီးစင်ရော်ကတော့အဲ့ဒီတပ်တွေကအခုအသိန်းခံရတဲ့ခမာယ940တပ်ဟာတပ်ပုံအကြဆုံးနဲ့တိုက်ရအကတ်ဆုံးတပ်ဖြစ်တယ်လို့မှတ်ချက်ပြုပါတယ်။နောက်မင်းမြားမြို့နယ်ဒီမင်းမြားမြို့မှာတော့ခမာယ309ခမာယ951ခမာယ380ဆိုပြီးစစ်ကောင်စီရဲ့ချင်းမြန်တရင်3ရင်းရှိပါတယ်။ဒါအပြင်မင်းမြားထဲမှာပဲကန်းဒီဘက်မှာတပ်တစ်ခုရှိသေးတယ်လို့သိရပေမဲ့အဲ့တပ်ကမိသားစုဝင်တွေကတခြားမျိုးတွေစီကိုပြောင်းရွှေ့မှုတွေစတင်နေပြီလို့စစ်ရေးအကဲခတ်တွေကပြောပါတယ်။ဇန်နဝါရီ28ရက်မှာတော့အေကမင်းမမျိုးအခြေဆိုင်ခမရ380တပ်ရင်းကိုအပိသက်သိမ်းပိုက်ကြောင်းထုတ်ပြန်ခဲ့ပါတယ်။နောက်ကြောက်တော်မျိုးနယ်ဒီစကခကိုအခြေဆိုင်တဲ့ကြောက်တော်တပ်နယ်မှာတော့စစ်ကောင်စီရဲ့ချင်းမြန်တပ်ရင်းတွေဖြစ်ကြတဲ့ခမရ304ခမရ305ခမရ306ခမရ539ဒီတပ်တွေရှိကြပါတယ်။အဲ့ဒီတပ်တွေကကြောက်တော်မျိုးနယ်ကန်စောက်ကျေးရွာနာမှာအခြေဆိုင်တဲ့စစ်ကောင်စီရဲ့အမှတ်300အမြောက်တပ်ရင်းနဲ့ခမရ939တပ်ရင်းတစ်ခုလုံးကတော့ဇန်နဝါရီလတတိယပတ်မှာရခိုင်တတော်စီမှာအညံ့ခံခဲ့ကြရတယ်လို့မီဒီယာတွေမှာဖော်ပြကြပါတယ်။939တပ်ရင်းဟာကြောက်တော်နဲ့ပုံနာကျွန်းကြားမှာရှိတဲ့တပ်တစ်ခုလို့လည်းသိရပါတယ်။ဇန်နဝါရီ30ရက်မှာတော့ရခိုင်တတော်ဟာစကခကိုလောက်ခံကြောက်တော်အခြေဆိုင်ခမရ304တပ်ကိုထိန်းချုပ်ထားနိုင်ပြီလို့ထုတ်ပြန်ခဲ့ပြန်ပါတယ်။နောက်ရသေးတောင်မြို့နယ်ရသေးတောင်အခြေဆိုင်စစ်ကောင်စီရဲ့ချင်းမြန်တပ်ရင်းတွေကတော့အမှတ်936ခမရ930ခမရ938ဒီတပ်တွေဖြစ်ပြီးတော့ပတ်ဝန်းကျင်မှာတိုက်ပွဲတွေဖြစ်နေတယ်လို့ထုတ်ပြန်မှုပါတယ်ရသေးတောင်မြို့နယ်မြောက်ပိုင်းအောင်သာစီကျေးရွာနာကစစ်ကောင်စီအခြေဆိုင်တပ်စခန်းနဲ့ထီးဆွဲကျေးရွာနာကအခြေဆိုင်တပ်စခန်းနှစ်ခုကိုအေကဇန်နဝါရီလထဲမှာသိမ်းပိုက်ထားတယ်လို့အဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်အတိမပြုနိုင်သေးတဲ့သတင်းတွေအရာတော့တပ်ရင်းသုံးရင်းလုံးဟာ938တပ်ရင်းမှာပေါင်းနေကြတယ်လို့စေရေးအကက်ခတ်တွေကပြောနေကြပါတယ်ခင်ဗျာရံပြဲမြို့နယ်စစ်ကောင်စီတပ်ဟာရံပြဲမြို့နာကအခြေဆိုင်တပ်စီကိုလူဝင်ရာ120ကျော်အပဝင်လက်နက်အင်အားတွေဖြစ်သိမ်းထားပြီးအေနဲ့မြို့ပတ်ဝန်းကျင်မှာတိုက်ပွဲတွေဆက်ရှိနေတယ်လို့သိရပါတယ်လေကြောင်းကားနေချပေးတဲ့လက်နက်ခဲယမ်းတချို့ကိုအေကရရှိခဲ့ပြီးရံပြဲမြို့အတွင်းတိုက်ပွဲဟာလာမယ့်ရက်တွေမှာပိုပြီးတော့ပြင်းထန်လာနိုင်တယ်လို့ထုတ်ပြန်ချက်မှာသတိပေးထားပါတယ်ဆလဘီပုံနာကျွန်းမြို့နယ်ဒီခမရ950အခြေဆိုင်တဲ့ပုံနာကျွန်းမြို့နယ်မှာတော့အောင်စရရွာနဲ့အောင်မြေကုန်းရွာဂျာနာမှာစစ်တပ်နဲ့ရခိုင်တော်အေတို့ဇန်နဝါရီ31ရက်မှာထိတွေ့တိုက်ပွဲဖြစ်တယ်လို့ထုတ်ပြန်ခဲ့ပါတယ်အဲနောက်မှာတော့ပုံနာကျွန်းမြို့နယ်စားကုံဘုတ်ကြီးရွာကိုစစ်ကောင်စီရဲ့ Navy သင်္ဘောတပ်တွေကလာပြီးရွာလုံးကျွမီးရှို့သွားတယ်လို့ဆိုပါတယ်ဆလဘီတော့သတင်းအချင်းချုပ်အနေနဲ့လည်းတင်ဆက်ပေးဖို့ရှိပါတယ်တရင်ချင်းကျုပ်အနေနဲ့ကတော့ဒီကြောက်ဖြူပြီးတော့တောင်ကုန်းနဲ့မြေပုံရံပြဲဒီမျိုးတွေမှာစစ်ကောင်စီတပ်ကစစ်ရေးပြင်တာအင်အားတိုးချဲ့နေရာချတာတွေဇက်တိုက်လုပ်နေတယ်လို့အေကဇန်နဝါရီ23ရက်မှာထုတ်ပြန်ပါတယ်ဘူတီတောင်မျိုးနဲ့ဒီကြောက်ဖြူမျိုးနဲ့ဒီမှာလည်းတိုက်ပွဲတွေဖြစ်ခဲ့တယ်လို့သိရပါတယ်ဆက်လက်ပြီးဒီတောင်ကုန်းမျိုးနဲ့မှာတော့စစ်ကောင်စီတပ်သား12ယောက်လက်နက်အပြည့်စုံနဲ့ထွက်ပြေးခဲ့တယ်လို့ဒေသအခြေစိုက်မီဒီယာတွေကဖော်ပြကြပါတယ်စစ်တွေဒါကဆာဟာလဲတိုင်မှုကိုယ်တိုင်ထိုင်ပြီးကုတ်ကဲနေတာကြောင့်
တိုင်းစစ်ဌာနချုပ်အသေးစားပုံစံဖြစ်နေပြီးစည်ရေးပြင်ဆင်မှုတွေလည်းရှိနေတယ်လို့စည်ရေးအခက်အခဲတွေကပြောနေကြပါတယ်ခင်ဗျာအရသာဒီကိန်းမှုအခြေအနေကိုလည်းတင်ပြကြပါမယ် ရခိုင်မှာစစ်ပွဲဆက်ဖြစ်ခဲ့တဲ့2023ခုနှစ်နိုဝင်ဘာလတွင်မှာသေဆုံးသူ26ရောက်ရှိခဲ့ပြီးဒီဇင်ဘာလတွင်မှာသေဆုံးသူ29ရောက်နဲ့2024ခုနှစ်ဇန်နဝါရီ17ရက်ထိသေဆုံးသူက26ရောက်ရှိတယ်လို့ဖော်ပြထားပါတယ်ရခိုင်ပြည်နယ်ကမြို့နယ်တိုင်းလူလူမှာသေဆုံးသူဒဏ်ရာရသူနဲ့ဖမ်းဆီးခံရသူတွေရှိနေပြီးမြောက်ဦးမြို့နယ်ဟာအရသာသေဆုံးမှုအများဆုံးဖြစ်ပြီးစုစုပေါင်းသေဆုံးသူ 25ရာအထိရှိနေတယ်လို့ထုတ်ပြန်ချက်ကဆိုပါတယ်ဆက်လက်ပြီးယူအန်ဥချာရဲ့ထုတ်ပြန်ချက်တွေအရဆိုရင်တော့မြန်မာနိုင်ငံမှာ2023ခုနှစ်နှစ်ကုန်ပိုင်းအထိလူပေါင်း 1.3 မှ6တန်းအထိအရေးပေါ်အကူအညီတွေလိုအပ်နေကြောင်းထုတ်ပြန်ထားပါတယ်ဒါအပြင်2023ခုနှစ်အောက်တိုဘာလကုန်ကစလို့ပြင်းထန်လာတဲ့တိုက်ပွဲတွေကြောင့်လူပေါင်း 6သိန်း 2000 နဲ့8000ဝန်းကျင်လောက်ဟာလည်းထွက်ပြေးနေရပြီလို့ဆိုပါတယ်အခုတင်ပြခဲ့တာတွေကဒီ VV က စူးစီးရရှိထားသလောက်ပဲဖြစ်ပြီး